ကွက်သုံးပါးသာဖြစ်ရင်ငငယ်တော့ကိုတို့ကညမာသာအင်္ဂလိပ်စာသင်ချာနှစ်တန်းသုံးတန်းတော့သုံးပါးသာဖြစ်ရင်သုံးပါးသာဆုံးကြတယ်အခုနောက်မှနေရံပဲရှိတော့တကယ်ပြောတာဟွာကျောင်းခန်းထဲမှာလူကြီး68ယောက်တို့ပါလို့ရှိရင်အကူကအစဉ်65လို့66အဲ့လိုမျိုးအငငယ်တော့တအားပြောဖို့ကောင်းတာပေါ့ကျွန်တော်ငငယ်တော့ကျတော့ကြောင်းနေရတဲ့ live ကိုပြောဖို့ကောင်းတာဆရာမကြီးယုံခဲ့ဆိုတယ်တစ်ချိန်လုံးရောက်တယ်နောက်ဆုံးဆရာမကြီးကမိဘခေါ်ခိုင်းရင်ကျောင်းကားဦးလေးရဲ့မိန်းမတို့ပါဦးပါအကူကြီးတောင်းလာတော့တဲ့အထီကိုခေါ်ရတာပေါ့လေဆိုတော့မိဘလည်းမလိုက်ပေးနိုင်တော့ဘူးဆိုတော့မကြည့်ပါဘူးအဲ့လိုတော့မဟုတ်ရှိပါဘူးဆိုတော့မယုတ်ကြနေရတဲ့အတင်းစော်ကြည့်ချိန်ကိုမရလိုက်ပါဘူးဒီပွဲလေးကကျွန်တော်ရဲ့တငယ်ချင်းကိုတော်စင်ပေါ့နော်အာကျွန်တော်တို့ဟာဒီသူ့ပွဲသူ့ပွဲလေးပေါ့သူ့ပွဲလေးဆိုတာဒီကလေးသုံးဆောင်ပစ္စည်းလေးရောင်းတဲ့ဆိုင်ပေါ့ Little Ice Time ပေါ့အဲ့ဒါကိုတော်စင်ကလည်းကျွန်တော်တို့ကညီကိုလိုခင်နေရဆိုတော့အဲ့ဒါလာပြီးတော့ပါဝင်ပြီးတော့အဖြစ်ပြတာပါဘလို့သဘောကျမိလဲဆိုတော့အင်းပေါ့ကလေးကဒီတဲကိုရောက်လာပြီဆိုတော့လည်းပျော်မှာပေါ့ဘာလို့လဲဆိုအယုတ်တွေကြီးပဲကျွန်တော်တော့မှလိုချင်တယ်အဲ့လိုဆိုတာလေကလေးဆိုပိုတော့လိုချင်မှာပေါ့ကစားစရာဆိုကျွန်တော်ကငငယ်တော့ဆက်ရုပ်တို့ပါအောင်ကြိုက်တယ်လေအဲ့လိုကားဆက်ရုပ်တို့ပါအောင်ကြိုက်တယ်ငငယ်တော့ဟုတ်အခုချိန်ချီရောသဘောကျတယ်အခုတည်းအဲ့လိုကားဆက်ရုပ်တို့ပါအောင်ပြင်မနေနိုင်ဘူးဝဲခြင်းလေအဲကျွန်တော်ဒီမှာလဲခုနကတော့ဟိုတနေ့ကကျွန်တော်ရောက်တယ်ဒီဆိုင်လေရောက်တော့လိုက်ရှာနေသေးတယ်ကားဆက်ရုပ်တော့မတွေ့သေးဘူးအမေကိုတော်စင်းပြောတာကားဆက်ရုပ်လေးပါတင်ပါလို့ပါလို့ဆိုတော့ကားဆက်ရုပ်ကျတော့ဆက်ရုပ်ကြိုက်တဲ့ပြိတ္တကလည်းရှိတယ်ကျွန်တော်ငငယ်တော့ဆက်ရုပ်တွေကြိုက်တာဆိုတော့အဲ့လိုမျိုးတော့ Power Ranger နဲ့ကြီးတာဆိုတော့လေဆက်ရုပ်ကြိုက်တာငငယ်တော့အဲ့လိုပေါ့ကျွန်တော်ကအယုတ်ကိုအဲ့လိုကြိုက်တာငငယ်တော့ကျွန်တော်ငငယ်တော့ဆိုရင်ဟိုတထုံးမှ40ပဲပေးရတယ်မုတ်ကလေးဖြည့်ရအဲ့ဒီထက်မှအယုတ်တွေပါတယ်ဟိုဆက်ယုတ်တွေပါတယ်ကျွန်တော်ငငယ်တော့ကချောကလက်လုံးလေးနေတာကျွန်တော်ဒီ88 bond နေဆိုမှတ်မိမှာပါအဲ့လိုမျိုးဟိုဆက်ယုတ်ပါတယ်ပေါ့နော်အနီရောင်တို့အမဲရောင်တို့အပြာရောင်တို့မျိုးစုံပါတယ်အဲ့လိုဆက်ယုတ်လေးဆိုအဲ့မုတ်ဆိုရင်ဝယ်တာပဲအဲ့လိုမျိုးပေါ့ဟိုအင်းကမပိုးမပိရင်မိုးစင်းတဲ့ကနေခိုးတယ်အဲ့အယုတ်လိုချင်လို့လို့ကိုလိုချင်တာရဖို့အတွက်ကဘယ်လောက်တောင်မှစူးရရလဲငယ်တော့ကပြောပြပါငယ်ငယ်တော့မှဘယ်လောက်ရမှာလဲတရက်ရမှာ20လောက်ရတာလေအဲ့တော့မုတ်ဘိုးဆို15ချက်20ရတာဆိုတော့ဒီမုတ်တထုပ်ဝယ်ဖို့ဆိုရင်ဟိုပါပေါ့2ရက်လောက်စူးရတာပေါ့ဆိုတော့တခါလေကျတော့လေဒါကလိုချင်လာရင်တိုက်ခိုးလိုက်တာပဲတကယ်ချင်းနဲ့ပေါင်းပြအကုန်လုံးခိုးကြတာပဲမုတ်စင်းတဲ့လူတွေကလည်းတိပါတယ်ပိုင်ရှင်တယ်ဒါမှမပြောတော့ဘူးပေါ့ကျွန်တော်ကဝယ်လဲဝယ်နေကြဆိုတာလေကလေးဆိုလည်းမပြောလို့မပြောရအောင်5တန်း6တန်းဟိုအဲ့တော့နောက်ထပ်သုံးလို့ပေါ့ဒါကျွန်တော်ကနဲပါတဲ့ကျွန်တော်တကယ်ကြီးကြော်စရာတော့ခိုးတာပုံများတယ်ဆိုတော့ဒီနေ့တခါတငယ်ချင်းညနေမှာကြောင်းချောင်းနေတယ်โอเคအငငယ်တော့တအားပျော်ဖို့ကောင်းတာပေါ့ကျွန်တော်ငငယ်တော့ကကျတော့ចောင်းနေရတဲ့ live ကိုပါပျော်ဖို့ကောင်းတာចောင်းဖြိုင်းတော့သွားကျင်တယ်ဘာလို့တငယ်ချင်းတွေအဲ့လိုចောင်းပြေးတာလည်းမဟုတ်ဘူးပြကျွန်တော်ကចောင်းမှာကိုအဲ့လိုဗယုတ်ကြဝေးလာဝါလာလုပ်တယ်အဲ့လိုမျိုးပျော်တာလေဆိုတော့ငငယ်တော့ကတော့အဲ့လိုမျိုးကျွန်တော်ခုနပြောလို့တော့ဖျားတာတော့မှចောင်းသွားကျင်တဲ့ feeling ဆိုတော့ဒါចောင်းမှာဒါတော်တော်ပျော်တာပေါ့ចောင်းသားဘဝမှတ်ရရလေးဆိုတော့ဒါလေးမှတ်ရရအများကြီးပဲចောင်းသားဘဝမှာတော့အဲ့လိုပေါ့ဒါကျွန်တော်တငယ်ချင်းနေဆိုအများကြီးသိပါတယ်ကျွန်တော်တို့ဘယ်လောက်ထိဟွာပေါ့နော်ဟိုဘယ်လိုခေါ်မလဲဗယုတ်ကြခဲ့လေဆိုတာចောင်းမှာတော့ဆရာမကြီးယုံခဲ့ဆိုတယ်တစ်ချိန်လုံးရောက်တယ်နောက်ဆုံးဆရာမကြီးကမိဘခေါ်ခိုင်းရင်ចောင်းကားဦးလေးရဲ့မိန်းမတို့ပါဦးပါအခုကြီးတောင်းလာတော့တဲ့အထီကိုခေါ်ရတာပေါ့လေဆိုတော့မိဘလည်းမလိုက်ပေးနိုင်တော့ဘူးကြာလာတော့အဲ့တော့ចောင်းဆ ्याम ကြီးကလည်းတခုခုဆိုတာနဲ့ចောင်းမိဘခေါ်မယ်ဆိုတာကြီးပဲလေចောင်းမငငယ်တော့ဆိုမိဘခေါ်တယ်လေအဲ့ဆိုမိဘခေါ်မယ်ဆိုကြောက်နေပြီလေဆိုတော့နောက်ဆုံးတော့မတက်နိုင်ဘူးအဲ့ဟိုဟာကျွန်တော်ចောင်းဟိုကာလီမောင်းနဲ့ဒီမိမရှိရလေအဲ့ဒီပဲအကူကြီးတောင်းအဒီရဲ့လိုက်ခဲ့ပါအောင်ကျွန်တော်တို့ခေါ်ပြန်ပြီဆိုတော့လိုက်လာတယ်အဲ့လိုចောင်းသားတွေထဲမှာဆိုဇိုးတွေဆိုတာတယောက်ကပါတယ်ပဲလေအဲ့ဒီမှာအကျွန်တော်တို့ကအဲ့လိုဇိုးတော့မဟုတ်ဘူးကျွန်တော်တို့ကចောင်းမှာကြဗယုတ်ကြတဲ့အဖွဲအဲ့လိုရံပြစ်တောင်းကြအဲ့လိုမျိုးမဟုတ်ဘူးကျွန်တော်ကြအเจ้าမှာအဲ့လိုသူများကိုအဲ့လိုသူများတွေလိုက်စားတယ်အဲ့လိုကောင်မလေးဆိုရင်အဲ့လိုဟူဒီလေးဝတ်တယ်လေဟူဒီလေးအเจ้าမှာဆိုမိုးရင်းနေပါလေဆိုသူကအေးတော့ဟူဒီပါပဲကျွန်တော်အဲ့ဟူဒီရဲ့နောက်ကဒီဟိုစွတ်ကြီးတဲ့အမိုက်တွေသွားထည့်ထားတယ်အဲ့လိုမျိုးကျွန်တော်ကအဲ့လိုအဲ့လိုမျိုးပေါ့အဲ့လိုမျိုးအဲ့ဒီမှာအเจ้าမှာတော့အဲ့လိုနေခဲ့တာပေါ့ဆရာမရဲ့အချက်လည်းတော့ဖန်ခဲ့ရပါဆရာမကတော့ကျွန်တော်တို့ချစ်တဲ့ဆရာမကနှစ်ယောက်သုံးယောက်လောက်ပဲရှိတယ်ကျွန်တော်ဆရာမကအမြင်ကတ်တယ်ဘာလို့ကျွန်တော်ရှိရင်အလုံးရှုပ်လို့လေအဲ့တော့ကျွန်တော်တို့တိတ်ကြည့်လို့မရစားလည်းညံ့တာဟုတ်ပိုဆိုးတာပေါ့ဆိုတော့မကြည့်ပါဘူးအဲ့လိုတော့မဟုတ်ရှိပါဘူးဆိုတော့ဗယုတ်ကြနေရတဲ့အတင်းစော်ကြည့်ချိန်ကိုမရလိုက်ပါဘူးအဲ့ဆိုစားခန်းနေတာဆိုတော့ဒီစားမင်းတဲ့ဆိုရင်ဘာမှမဖြစ်တဲ့ထဲမှာသိဆုံးရတဲ့အကွာသုံးပါးသာဖြစ်ရင်ငငယ်တော့ကိုတို့ကညမာသာအင်္ဂလိပ်စာသင်ချာနှစ်တန်းသုံးတန်းတော့သုံးပါးသာဖြစ်ရင်သုံးပါးသာဆုံးကြတယ်အခုနောက်မှနေရံပဲရှိတော့တကယ်ပြောတာ
ဟွာကျောင်းခန်းထဲမှာလူကြီး68ယောက်လို့ပါအောင်ရှင်းရအခုကအစဉ်65လို့66လို့အဲ့လိုမျိုးအဲ့တော့အိမ်ကစာတားညံ့ချင်းချင်းသားမကြိုးရဘူးလားအမေတို့ကကြတော့အဲ့လိုမျိုးကြီးတော့လေအမေကတော့အဲ့တော့အမေကနိုင်ငံခြားမှာအမေကဟွာအခုအမေကအဲ့တော့ဂျပန်လို့ပါအောင်ရောက်နေတာဂျပန်မှာလှုပ်လှုပ်တာပေါ့အဲ့တော့လှုပ်တာဆိုတော့အခုအတော်ရင်နဲ့နေရတာလေအတော်ရင်နဲ့နေရတာဆိုတော့အခုကဆမ်ဝဲကြရပေါက်ကတော့ဆိုလည်းမပြရဲဘူးအေးဘာလို့လဲဆိုတော့အနီနေနဲ့ပဲရေးထားဘာသာတိုင်းကကြာတော့သုံးဘာသာဆိုတော့အနီတွေကြီးပဲပေါက်ကတဲ့မှာဆိုတော့ဘာသူဘာလုခိုင်းရလဲဆိုတော့နောက်ဆုံးကော့ကိုလက်မှတ်တူထိုးရင်ထိုးအဲငငယ်တဲ့ဟာအဲ့လိုမျိုးပေါ့ចောင်းမှလည်းမပြတော့ဘူးပေါက်ကဘာလို့ဆိုတော့အင်းကလည်းစိတ်ညစ်မှာပေါ့68ရောက်မှာအစဉ်65လို့66လို့ဆိုနောက်မှလည်းနေရံမဲရှိတော့အဲ့လိုမျိုးအဲ့စာတူချင်အမှတ်ရလေးရောရှိခဲ့စိုးချတာပေါ့အဲ့လိုမျိုးလေးကိုကျဲနေတယ်စောင်းကြီးနဲ့ကိုဖွင့်ပြီးတော့ကိုချတငယ်ချင်းတယောက်တငယ်ချင်းတယောက်ဆိုရှိရသူရတဲ့ဘာသာဆိုရင်အကိုတို့ဆိုဒီလိုပဲအကိုဆိုတငယ်ချင်းတွေရှိရပါဘောနော်သူရတဲ့ဘာသာဆိုသူကဖြေတာပေါ့အကိုတို့ကစာကိုချတာဆိုတော့ဘာသာတိုင်းဖြေနိုင်တယ်လေနောက်ကျတော့အကိုနားကိုကပ်ပြီးတော့တငယ်ချင်းတယောက်လာထိုင်တယ်အကိုစာရရထင်ပြီးတော့အဲ့အဲ့အချိန်ကျမှအကိုကလည်းအကိုရတဲ့ဟာဆိုတော့ကိုကဖြေတယ်လေသူကအဲ့အချိန်မှာစာစာရပါကြက်သေးတယ်အဲ့တငယ်ချင်းကအဲ့လိုပဲပြက်စီးသွားတာထင်တယ်နောက်စာမကြက်တော့စာပဲကိုချတော့မေက၅တန်းကျတော့ပြန်ရောက်လာတာပြန်တော့လာရင်နောက်ပိုင်းကျတော့အမေကရိုက်မှာ ఓ အဲ့တော့နည်းနည်းခိုးချရတော့ဘာခါကြောင့်လဲမတက်နိုင်တော့ကိုလည်းစာလည်းတလုံးမမရဘူးစာလည်းမကြက်တော့ဆိုတော့ကျွန်တော်ကကြောင်းမှဆိုရင်ချိန်နေလစ်တယ်ဟိုကြောင်းကပွဲတော့ပါရှိရလေဒီလိုမျိုးစုံကြီးပွဲတော့ပါမှဆိုတော့ကချင်ကေရကရင်ချင်းမုံကမရခိုင်ရှမ်းလို့ကားရတဲ့ပွဲလေးရှိရကိုကဆရာအဲ့ဆရာနဲ့လည်းညှိတာအကဆရာနဲ့လည်းဆရာမနက်ဆိုတော့လည်းကျွန်တော်တို့ခေါ်ဆိုတော့ဆရာကလည်းမနက်တစ်ချိန်တင်ပြီးသွားရနဲ့ကြောင်းကပွဲအတွက်လူတွေလာခဲ့ပါဆိုအကိုတို့အဲ့ဆိုတွားပြီအဲကြောင်းစင်ကန်ဒီမှာပြန်အကြောင်းမှာပတ်နေစစားဘလို့ရတော့တကယ်အကြောင်းသားဘုံကအစိမ့်မှန်ဘောရခဲ့တာရခဲ့တာဘောရခဲ့တာဘောအာကိုတို့အောင်မျိုးခန့်လို့ဘောရှိရယ်ကိုတငယ်ချင်းအဲ့လိုမျိုးဘောအရန်တောင်းညံ့ခဲ့တဲ့လူတွေဘောကျော်စရာထုံးလို့အောင်ပြုံးမင်းလို့ဆိုတာအကိုတို့အရန်တောင်းညံ့ခဲ့တဲ့လူတွေငယ်တငယ်ချင်းတွေဘောပြန်ဆိုနေတယ်အာကိုနဲ့အခုချိန်ကြီးဆက်သွယ်ရှိပါတယ်သူတို့တွေအခုချိန်ကြီးလည်းအခုလိုပဲရင်းရင်းနှီးနှီးပဲဆိုတော့သူတို့လည်းသူတို့ကသူတို့ဘောဟိုအဆင်ပြေကြရတယ်အဲ့တော့ဝမ်းသာတယ်ဟုတ်ဘောတော်စင်ဟိုပထမအနေနဲ့ကျွန်တော်ကဒါကွန်ပျူတာပါတယ် congratulation ပါအဲနောက်ထပ်ဒီ၄ဆိုင်မြောက်ကနေပြီးတော့နောက်ထပ်ဆိုင်ပေါင်းမြောက်များစွာအဟိုရောက်နိုင်ပါစေဖွင့်နိုင်ပါစေပြီးသွားရင် customer တွေလည်းဒီဝယ်လိုက်တာနဲ့ဒီဆိုင်လေးကိုရောက်လာတာနဲ့အားလုံးအကြိုက်တွေ့ကြပါစေလို့ကျွန်တော်ကအဆုမကောင်းတောင်းပေးပါတယ်